မင်္ဂလာပါဒီနေ့ကျွန်တော်ပြပြမယ့်အကြောင်းက move to အကြောင်းပါ move to ကိုဘယ်လိုနေရာတွေမှာအသုံးများလဲဆိုရင်သူကရွှေ့တဲ့နေရာမှာသုံးတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော် file နှစ်ခုဖွင့်ထားတယ်ပေါ့နော်တစ်ခုက JPEG file background ပြီးရင်နောက်တစ်ခုက PNG file ပေါ့နော် PNG ဆိုတာက background ကtransparent ဖြစ်နေတဲ့ဟာတွေကိုပြောတာပေါ့နော်အဲ့တော့ကျွန်တော်ဒီ file နှစ်ခုကိုဖွင့်ထားတယ်အဲ့တော့ဒီ move to ကိုဘယ်နေရာမှာသုံးလဲဆိုလို့ရှိရင်ကျွန်တော်ဒီ PNG file လေးကိုပေါ့နော်ဟိုဘက်ရွှေ့ဒီဘက်ရွှေ့တဲ့နေရာမှာသုံးပါတယ်အဲ့တော့အဲ့ move to ကိုပေါ့နော်ဘယ်လိုသုံးရမလဲဆိုတဲ့ဟာလေးကျွန်တော်ပြောပြမယ်အဲ့တော့ move to ကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ပထမအဆုံးလုပ်ဖို့လိုအပ်တာကselection ပေးဖို့ပါသူ့ကိုဘယ်ဘောင်ထဲမှာရွှေ့မလဲပေါ့နော်ကျွန်တော်ဒီ overall အနေနဲ့ပေါ့နော်ဒီပုံမှာရွှေ့ချင်တဲ့အတွက် control A ကိုနှိမ့်လိုက်တယ် control A ကိုနှိမ့်လိုက်တာနဲ့တော့ဘာဖြစ်သွားလဲဆိုရင်ဒီပုံရဲ့ဘေးပတ်လည်မှာတော့ selection လေးဖြစ်သွားတယ်အဲ့ဒီခါကျရင်ကျွန်တော်တို့ move to ကိုသုံးလို့ရပြီပေါ့အဲ့ဒီခါကျရင်ကိုရွှေ့ချင်တဲ့ပုံပေါ့နော်ဒီပုံလေးကိုကျွန်တော်တို့ဒီမှာ select မှတ်ပေးထားရတယ်ဒီလိုလေးပေါ့နော် select မှတ်ပေးထားရတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ move to လေးလည်းရွေးထားရမယ်အဲ့ဒီခါကျရင်ဒီအပေါ်က line လေးတွေအသက်ဝင်လာတယ်ပေါ့အသက်ဝင်လာတယ်ဆိုတာသူကအရင်တော့မှိန်နေတဲ့နေရာကနေသူကလင်းလေးဖြစ်လာပေါ့နော်အဲ့တော့ကျွန်တော်စမ်းသုံးကြည့်မယ်ဒီကကြတော့အလဲပေါ့နော်တကယ်လို့ဒီဘက်ကဟာကိုနှိပ်လိုက်ရင်သူက left edges ဘယ်ဘက်ရောက်သွားတယ်ပေါ့နော်ပြီးရင်ဒီဘက်ကိုနှိပ်ရင်သူညာဘက်ကိုရောက်သွားတယ်ပြီးရင်ဒီဟာလေးကကြတော့အပေါ်ကိုရောက်သွားတယ် top edges ဒီကောင် bottom အောက်ကိုရောက်သွားတယ်ဒီကောင်ကအလဲပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီပုံအတွက်ဆိုရင်တော့စန်တာရယ်ပြီးလို့ရှိရင်အောက်ရယ်ထားလိုက်မယ်ဒီပုံစံလေးပို့သဘောကျရယ်ပေါ့နော်ဒီနေရာမှာဒီ move to ကိုဘာလို့သုံးရလဲဆိုတော့တကယ်လို့ကျွန်တော်တို့အဲ့ move to ကိုမသုံးခဲ့ဘူးဆိုလို့ရှိရင်စန်တာကဘယ်နာကြမလဲဆိုတာမြမှန်းနေတယ်မလုံလောက်ပါဘူးအဲ့ဒီအတွက်ကြောင့်တိတိကျကျဖြစ်ဖို့အတွက်ဆိုရင်ကျွန်တော် move to ကိုသုံးဖို့လိုပါတယ် okay အဲ့တော့ဒါကတော့ control A နဲ့ပေါ့နော်အဲ့လိုလုပ်တဲ့နေလေးတကယ်လို့ကျွန်တော်တို့ကပုံလေးသေးလိုက်မယ်ပေါ့နော်ပုံလေးသေးလိုက် okay ပုံလေးသေးပြီးတော့ကိုလိုချင်တဲ့အကွက်ထဲမှာပဲသူ့သွားကစားလို့လည်းရအဲ့တော့ကျွန်တော်select ပေးလိုက်မယ်ပေါ့နော်ဘောင်လေးတစ်ခုအတွင်းမှာပေးလိုက်အဲ့ဒီဘောင်လေးအတွင်းမှာပဲကျွန်တော်ရွှေ့လို့လည်းရရပေါ့နော်အဲ့တော့ကျွန်တော်တို့ဒီ PNG file လေးကို select ရွေးလိုက်မယ်ပြီး move to ပဲပြန်သွားမယ်တကယ်လို့ကျွန်တော်ဘေးကိုကတ်လိုက်ပြီဆိုလို့ရှိရင်သူကဒီ selection နဲ့ပတ်သက်တဲ့ဘေးလေးကိုကတ်သွားတယ်ပေါ့နော်ပြီးရင်ဒီဘက်ကိုနှိပ်လိုက်မယ်ဆိုရင်သူကဒီဘက်ကိုဖြစ်သွားတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ select ပေးထားတာဒီနားဖြစ်နေလို့ပေါ့နော်ပြီးရင်အလဲကိုရွေးမယ်ဆိုလို့ရှိရင်လည်းသူကဒီကြားတဲ့အလဲကိုရောက်သွားမှာပေါ့ဒီဘက်ဆိုလည်းဒီဘက်အလဲပြီးရင်တကယ်လို့အပေါ်နှိပ်ရင်လည်းအပေါ်တကယ်လို့အောက်ဆိုလို့ရှိရင်လည်းအောက်ပေါ့နော်ကျွန်တော်ဆိုလိုချင်တာကကို select ပေးထားတဲ့ဘောင်အတွင်းမှာပဲဒီ move to ရဲ့ဒီ shortcut လေးတွေကအလုံးလုံးတယ်ဆိုတော့အဓိကပြပြချင်တာပေါ့နော် okay ဒီလောက်ဆိုလို့ရှိရင် move to ဘယ်လိုရွှေ့ရလဲဆိုတာသိသွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်